မုံရဖရားရေအများကြီးကြည်ပြီးအဲ့လောက်ဖရားရေအများကြီးဘာလို့တည်တာလဲတဲ့ဘလို့မှမလို့အပ်တာရှိတယ်ဘုန်းကြီးတဲမှာရှိတယ်ဒါကတော့သူတို့အမြင်ပေါ့နော်တယောက်နဲ့တယောက်ခံယူချက်တူချင်မှတူမှာပေါ့နော်ဖရားတဲ့ကြောင်းဆောက်တာကိုဒါတာနာပြုတာမဟုတ်ဘူးလူတွေကိုဒီနှလုံးသားမှာဖရားတဲတာမှန်တော့ပေါ့နှလုံးသားဖရားတဲတာအရေးကြီးတာပဲနှလုံးသားဖရားတဲပြီးပဲထိုင်ကြော့စရာဇေဒီမရှိဘယ်နဲ့လုံးမလဲဘာတိတို့ကတော့နှလုံးသားမှာလည်းဖရားတဲပေးသူအပြင်မှာလည်းဖရားတဲပေးလူငယ်ပေါ့လူကြီးကိုမြင်တယ်ဖုန်းကြီးကိုမြင်တယ်နမကြီးဆရာတော်ကြီးပဲလာပြီးတော့အဲ့မှာမုံရဖရားရေအများကြီးကြည်ပြီးအဲ့လောက်ဖရားရေအများကြီးဘာလို့တည်တာလဲတဲ့မလို့မှမလို့အပ်တာရှိတယ်ဖုန်းကြီးတဲမှာကိုရှိတယ်ဒါကတော့သူတို့အမြင်ပေါ့နော်ဒါပဲတိုးတော့ရချို့ဟာတွေအကြောင်းကျိုးရှိတယ်ခင်ဗျအတိတ်ကအကြောင်းကျိုးတွေရှိတယ်ဒီဟာဒီမှာဒီချိန်ဒီမှာလောက်ရမယ်ဆိုဒါလောက်ရတော့ဆိုကြပါစို့ရွှေကြီးစီဖရားပေါ့မကြီးစီဇကာကြီးရိုက်တော့ရွှေကြီးစီဖရားဆိုတာကြီးတည်ပြတ်သွားအစုံမလာတဲခဲ့တဲ့ဖရားနောက်မှသိရလေဒါအကြောင်းကျိုးတွေနဲ့လောက်ရတဲ့ဟာတွေရှိတယ်ဘာတိတို့ပါအဲ့လိုလေးတွေပေါ့နော်ဆိုတော့လေကောင်းတာလုံနေဖြစ်ကြောင်းဖရားဟောတဲ့မှာပါပါတယ်ဖရားတဲအကြောင်းဆောက်ကလောက်ရမယ်ဆိုတာတွေကပါပါတယ်သို့တော်ရဟန်းတွေကိုဘယ်လောက်အောင်ပြင်ညတ်ထားတာပေါ့နော်ဒါမျိုးလေးတွေကြတော့ဟိုယူဆတူတယောက်နဲ့တယောက်ခံယူချက်တူချင်မှတူမှာပေါ့နော်ဖရားတဲအကြောင်းဆောက်တာကိုဒါတာနာပြုတာမဟုတ်ဘူးလူတွေကိုဒီနှလုံးသားမှာဖျားတည်တာမှန်တော့ပေါ့နှလုံးသားဖျားတည်တာအရေးကြီးတာပဲနှလုံးသားဖျားတည်ပြီးပဲထိုင်ကြော့စရာဇေဒီမရှိဘယ်နဲ့လုံးမလဲเนาะအဲ့လိုလည်းရှိသေးတာဟုတ်เนาะအဲ့ဒါကြတော့သူ့အနေနဲ့သူလိုအပ်တယ်လို့ထင်ပါတယ်အဲဘာတိတို့ကတော့နှလုံးသားမှာလည်းဖျားတည်ပေးသူအပြင်မှာလည်းဖျားတည်ပေးအဲတည်တာတော့ရှိရပါเนาะအရင်တော့ကတော့ကပအကြီးဆုံးငကယုံဖျားကြီးပေါ့နာဂစက်ကြာငကယုံဖျား126ပေမုံရဘော်ရီထောင်ကပအကြီးဆုံးရတ်တော်မူကြီးရှိရ424ပြီအဲ့ရှေ့မှာဘုရားကြီးအစင်းမှာဘဘအကြီးဆုံးငကယုံတည်ထားပါတယ်မရောက်ဘူးလေတွေသွားဖူးကြပါအခုလောလောဆယ်ရွှေတော်မှာပေါ့မက်ရှင်ဆရာတော်ကြီးရဲ့လမ်းညွှန်မှုနဲ့เนาะပေ180ဗုဒ္ဓဓာတ်ကဘလွမ်းချုံတဲ့ကဘလုံးကြီးပေါ့ပါဘုရားမရက်ကြီးပေါ့เนาะဒါကဘလုံးဘုရားရဲ့သာသနာအောက်ရောက်အောင်မေတ္တာဓာတ်တွေဘုရားရဲ့မေတ္တာဓာတ်တွေလွမ်းချုံပြီးအေးချမ်းအောင်ဆိုတဲ့နမိတ်အဓိပ္ပာယ်เนาะပေ180ရှိပါတယ်အခုလောလောဆယ်တည်နေပါတယ်နောက်ဒီတကြံကာလမှာလည်းအဲပုပ်ပားမှာအဋ္ဌံဝင်တယ်အဲမလုံးရေဘောတို့တာကူတို့ဇတုဒီသာကျွေးတယ်ဒါတွေလုတ်ခဲ့ပါတယ်အလုံးတော့ထပ်တူထပ်မြရကြပါစေသူလည်းလုတ်ခဲ့တာရှိပါတယ်ဟုတ်နေရကြတော့ဒီဟိုပေါ့နော်အဲပထမဆုံးကကြတော့နေတို့မေမေတီလာရှင်ဝတ်တယ်တီလာရှင်ဝတ်တဲ့ခါမှာနွေရယောဂီဝတ်တယ်အဲ့ဒါတော့အဖေရဲ့မွေးရစာတိပေါ့နော်စွာမျိုးမှာပေါ့နော်အဲဆိုလို့ရှိရင်နွေရတရားလူပေါ့နော်အမုံမြတ်ဆုံးလူကတရားလူဖြစ်တဲ့အတွက်ကြောင့်မလို့တရားဝဲလူတယ်ပြီးတော့လို့ရှိရင်လာတဲ့ဧည့်သည်တွေကိုစတုတီတာထမင်းကျွေးတယ်ပေါ့နော်အဲ့ဒါလေးလူခဲ့တယ်အဲပြီးတော့လို့ရှိရင်ပြီးတော့ဒီဘက်မှာကြတော့မေမေရဲ့အမျိုးတွေပေါ့နော်မန္တလေးမှာဆိုလို့ရှိရင်လည်းဒါထမင်းပေါ့နော်အာထမင်းဒါစတုတီတာကျွေးတယ်အရေတွေလည်းပေါ့အခုတနည်းအားဆိုလို့ရှိရင်လည်းနွေဒါပေါ့ဟိုရန်အုံမှာရေတွေခက်ခဲတဲ့အမျိုးမှာပေါ့နော်တောက်သုံးရီပေါ့နော်အဲ့ဒါလေးသွားလှူပြိတ်ပါတယ်ဟိုအလူတွေကတော့ကိုဖွင့်ပြောပြီးလှူတဲ့အလူတွေရှိတယ်လို့ဖွင့်မပြောဘဲနဲ့တူတူတက်တက်လှူခဲ့တဲ့အလူတွေလည်းရှိတယ်ပေါ့နော်ဟိုကိုတွေအလုပ်တွေကိုစူးစမ်းပြီးတော့လုပ်တယ်ရလာတဲ့ခုနှစ်နေရှင်နဲ့ခုနှစ်သားသမီးတွေရဲ့အမျက်အစွန်းလေးတွေနဲ့သူတို့အတွက်ပြန်ပြီးတော့ကိုကပြည်သူတွေအတွက်ပြန်ပြီးအကျိုးပြုတဲ့အလူလေးတွေပြန်လုပ်ပေးတာပေါ့ဟုတ်အဲသူနဲ့နည်းနည်းဝေးတယ်နည်းနည်းဝေးရဆိုတော့သူ့အဖေနဲ့ကတော့ကားရိုက်တော်များတယ်ပေါ့နော်ဟာသားကိုဘာတိကလည်းဗီဒီယိုတစ်ခေတ်ဟာသားရိုက်တာသူ့အဖေနဲ့များတယ်သူเนี่ยသူကကလေးရှိတယ်။နောက်ပိုင်းသူအောင်မြင်လာတော့ခင်လိုင်းတို့ဘာလို့လဲပေါ့အဖွဲနဲ့သွား။ဟိုမြန်မာတမ်းပြီးပြောမိဆိုမိဒီလောက်ပဲရှိတယ်။တိတ်ရင်းကြီးမရှိဘူး။ online ပေါ်မှာကြာမှသူလုံနေတဲ့ဟာလေးကြည့်ပြီးတော့တမီးအဲ့လိုလေးလုံကြည့်ပါလား။ပရိတ်လေးကြွတ်ကြည့်ပါလား။အများအားဆုံးပါတယ်။လုံပါလား။အများအားဆုံးပါတယ်ဘာတိက။ဟိုနွေးဆိုလို့ရှိရင်ကိုကမင်းသမီးမလုပ်တဲ့အတွက်ကြောင့်မလို့ဘာတိလုံနဲ့တအားအလန့်ဝေးတယ်။ဒါပေမဲ့ Facebook မှာခင်နေတာကြာပြီ။အာနွေးဖျားတရားလုတာလေးဆိုလို့ရှိရင်လေဟိုအခုအရင်လွန်ခဲ့တော့လင်းခါနဲ့လာကတမီးတရနဂုံရုတ်ကမဲအဲ့လိုမျိုးဘာတိပြောလိုက်တဲ့နေ့ရာဒီနေ့ဒီချိန်ဒီဆိုလဲတရနဂုံကိုလုံးဝမပြတ်ခဲ့ဘူးပေါ့နော်ဘာတိစကားကိုကိုနားထောင်ခဲ့တယ်။အပြီးလို့ရှိရင်တမီးဒီပရိတ်ကလေးရုတ်ပါလားဆိုရင်အာကိုကရုတ်တယ်။ကိုရုတ်ပြီးလို့ရှိရင်လည်းကိုတိုင်မဲမဟုတ်ပဲနဲ့ကိုနဲ့ပတ်သက်တဲ့သူတွေကိုကိုလှူတဲ့အဆင့်တွေကိုတိုင်ရုတ်ချင်လာအောင်အကုန်လုံးအစအဲ့လိုမျိုး like လုပ်ပေးရပါဟုတ်။သူကိုတိုင်အကျိုးတရားခံစားရတာခံစားရတယ်ဟုတ်ကဲ့။အကျိုးတရားခံစားသူ့လိုပဲအလုပ်ဖြစ်စေတယ်ဟုတ်တယ်ဟုတ်တယ်အဲ့တော့ကြောင့်မလို့နွေးရဲ့အလူတွေတိုင်းကနွေးတူဦးတယောက်တည်းအလူမဟုတ်ပါဘူးခုနှစ်နေရှင်နဲ့ခုနှစ်ရသာသမီကျေးဇူးရှင်ပရိသတ်ကြီးရဲ့အလူဖြစ်တဲ့အတွက်ကြောင့်မလို့ဝမ်းမြောက်ဝမ်းသာတာရုခွန်နိုင်ပါရဲ့ရှင်ကပ်ဘေးလာနေပြီလေကပ်ဘေးတွေရောက်နေပြီဘေးကတ်နေပေါ့ဘယ်ဘေးကတ်မလို့ဆိုဖရားဘေးပဲကတ်နေကြတယ်ဒါလေးပဲတိုက်တော့ကြတယ်